မင်္ဂလာပါရန်ပြီးပိုင်ဝီအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကတော့ MasterChef မြန်မာ Season 2ရဲ့ပြိုင်ပွဲဝင်နိုင်ဆိုဖြစ်ပါတယ်ခင်ဗျာဒီနေ့ကျွန်တော်ချက်ပြုတ်ပြသွားမှာကတော့အညာဒေတာမှာလူချင်းများတဲ့ဟင်းလျာများကိုချက်ပြုတ်ပြသွားမှာဖြစ်ပါတယ်အဲ့ဒီအပြင်ကျွန်တော်တို့ပကံတိန်းချိလန်းမှာလူချင်းအများဆုံးဖြစ်တဲ့ဟင်းရှုတစ်မျိုးကိုလေးချက်ပြုတ်ပြသွားမှာဖြစ်ပါတယ်ခင်ဗျာโอเคအဲ့ဒါဆိုလို့ရှိရင်အားလုံးပဲစလိုက်ကြရအောင်ရမီပဲဝီကိုကြည့်ရှုနေတဲ့အိမ်ရှင်မများအနေဖြင့်ဒီနေ့ကျွန်တော်ချက်ပြသွားတဲ့ညာဒေတာအစားအစာတွေကိုလူဒီကူချက်ပြုတ်စင်နေဆိုလို့ရှိရင် City Mart မှာဝယ်ယူရရှိနိုင်ပါတယ်ခင်ဗျာအကုန်လုံးကျေးဇူးတင်ပါတယ်